ไอ้แบบนี้ย้อนเข้ามาจนเราดีด้วยจานนี้แหละแต่ก็ไอ้นี้สิไอ้สิมาจนเราพอรู้ด้วยเลยสิรอเสียพูดเลยโดนจะฟูฮีเดียวจนด้วยเลยตัวเองเสียดามจนเราจะเอาแรงเนี่ยถ้าไอ้ตอนนี้ผมป้องนี่ไปไอ้จนเราพิสินไรจนเราตอนนี้ผมจะเราท้าไงจนท้าไงเนี่ยจนเราแบบวิจิตรเราพิสไรหรอพอเราไม่บอกท้าไรไปจนเราว่าพี่เอ๋ยเขาไม่ได้มาแทนเราจนเราสถานยาอะไรทีเดียวเนาะสี่เดือนที่จะอยู่อะเนาะทางวัวพูดได้คุณหนึ่งไปจนใส่จานทางทางไปไปเลย
กูล่ะมันเสร็จแล้วมันจ้าได้มาบ่กูล่ะมันเสร็จแล้วเนี่ยจ้าได้มาจนเราอ่ะมาฟรีลาดองฉิบาได้เนี่ยฟรีลาดองจนเราเน้นๆติดมากูล่ะไอ้นี่มาจนดองท่านส่งมาได้เนี่ยท่านส่งท่านส่งอย่างจนเราเอ้ยมาท่านส่งเลยจนเราที่ฟรีลาดองฉิบาจนเราดองจ้าได้ฟรีลาอยู่อะไรบ่มาพ้นตรงนี้จองฉิบาพูดาพ้นจองเลยแต่นี่มาเราไอ้ช่วยจ้าลูกนี่ก็ได้จ้าไว้บ่สิเล่มอะไรกูก็ได้ฝ่อยไปไอ้จนเราได้จ้าอยู่อะไรมาจนเราเนี่ยเนี่
ဒီကျွန်တော်တို့ဟိုမှာအာဒီထွင်းကြအဖွဲ့တွေမစင်ဖွဲ့တွေကိုတော့ဟိုကျစကဝင်သိနေစစ်တပ်ကဝင်တော့မလိုထိုင်ရမယ်ကြောင်းနေဆိုကျွန်တော်တို့မိပြီးပါတယ် ဒီနေ့ကငါးနိုင်တော့ကျွန်တော်တို့အရှိဟောက်သွားပါတယ်။ရောက်သွားပြီးတော့ဒီမှာကျွန်တော်တို့အဲ့တော့ချင်းကတ်တယ်။ချင်းကတ်တော့ကျွန်တော်တို့အကန်ကြီးကြောင်းထွင်းကြမျိုးသားတွေပါတယ်ဖူးကြီးတွေပေါ့။ရောက်ကြတွေအကုန်လုံးဆိုတော့ကျွန်တော်စစ်သားတွေလာဆိုတော့ထွက်ပြေးကုန်ကြတယ်သူတို့ကတော့။ထွက်ပြေးကုန်ပြီးတော့ကျန်တဲ့ဖူးကြီးဖွားကြီးဟောကြောင့်မဆန်းတဲ့လူတွေတော့ပဲကြံခဲ့တယ်။ကိုယ်ကြော
ဒီကျွန်တော်တို့အဲ့ရောက်လဲရောက်ပေါ့စင်ကသွားပြီးတော့ကျွန်တော်အဲ့ဒီဘာလဲဟိုကျွန်တော်တို့အဲ့ရှင်ကတော့ဝင်ရှင်းတယ်ခင်ဗျာကျွန်တော်တို့ဘုံလုံး ဒေဗစ်ကမ်ပနာလီဘီဘီစီနျူးစ်အဲဆိုရမှာရှိတဲ့ကြက်တွေဘာတွေဖဲတွေလို့စစ်တီတွေရဲပေါ်တွေကအကုန်လုံးလိုက်လက်ရှိစိတ်တွေဖန်သွားတွေပြစ်ကျွန်တော်တို့ကျမတွေဝင်နေတဲ့ကြက်ဥတွေကစပေါ့ဘယ်လိုနိုင်လဲအကောင်တွေပါလာပါဘယ်လိုမသိဘူးအကုန်ထိုးတယ်လားယူလာစိတ်တွေဖန်လားအဲဖန်လာပြီးတဲ့ကျွန်တော်တို့အဲသူတို့လူကြီးကလည်းမြင်နေသိတယ်လားမျောမျောဆောင်နေတယ်လူကြီးကလည်းဘာမှမပြောဘူးအဲ
ဟုတ်ကဲ့ဒီကနေ့ကျွန်တော်တို့ဒီအဲ့ဒီရေဒီယိုရဲ့ကျွန်တော်ဆရာဒီစစ်တီတက်ကြနဲ့နောင်နောင်ဆရာရှိပါတယ်သူနဲ့ကအဲ့အဲ့နဲ့ဝင်သွားသူမိကြီးခရီးနေတဲ့အိမ်နဲ့ဝင်သွားပြီးတော့သူနဲ့ဒီနေ့ထိုးတဲ့ချင်းမှာသူမိကြီးပြေးကုန်ပါတယ်တော့ဖေးရတော့သူမိကြီးခရီးရပြေးတဲ့ချိန်မှာအဲ့ရေနှစ်ယောက်နဲ့ဒီနောင်နောင်နဲ့ရတခါတယ်တန်းထက်နဲ့ကိုဖိုက်ပြေးတဲ့ချိန်မှာ
ဒီကောင်လေးကတော့အဲ့တင်းကိုနှစ်ချက်မှန်တယ်သူကလည်းအဲ့ဒီဖိုင်နဲ့သူသိမ်မူဟေးဘူးကျွန်တော်နဲ့တောင်းလို့မဟုတ်ဘူးလက်ဆွဲပြီးတာဖြစ်မှာပဲကျွန်တော်ထင်တော့အဲ့ဒီအဲ့ကောင်လေးကမသိတယ်ဒီထဲမှာရှိတယ်မှာကျွန်တော်တို့ဒီခလေးမလေးကောင်မလေးဘာလို့ဒီဆန္ဒအင်အော်ဖစ်တက်တဲ့မှာပဲသူကဒီဟာတော့ဝယ်သူကြတော့လက်မောင်းနေလက်မှန်ထားတယ်အရှင်ဘက်ကလက်မှန်ထားတယ်သူကလည်းအဲ့ဒီမ
ကျွန်တော်တို့ကအခုလူညာစုခိုင်းတယ်ဖွဲ့ဒီကောင်တွေတိတဲ့ကောင်တွေတော့မထားရဲရဲနဲ့အဲရဲလေးရောင်းနဲ့ကျွန်တော်တို့တော့လည်းဝဲမှာတော့ထိုင်ခိုင်းတာဒီကောင်တွေကျွန်တော်တို့သွားကြည့်တယ်သွားကြည့်တော့အဲဖွဲ့တွေကအလိုပဲ
ไอ้ฝ่ายนี่ยောက်แยะเจอเราดิคลีนี่ยောက်แยะอยู่ไม่ติดยောက်งาหยอกอ้าวสิตะเกอะไม่ทุรุอยู่แล้วพี่ก็ล้ําอยู่ตะเล่นปู่อ่ะเราดิโฟนจองไอ้ตายตาอยู่ฝงจองนี่ไปขอไข่มาเลยเราดิโฟนจองไอ้ตายตาอยู่ฝงจองนี่ไปขอไข่มาเลยเราดิโฟนจองไอ้ตายตาอยู่ฝงจองนี่ไปขอไข่มาเลยเราดิโฟนจองไอ้ตายตาอยู่ฝงจองนี่ไปขอไข่มาเลยเราดิโฟนจองไอ้ตายตาอยู่ฝงจองนี่ไปขอไข่มาเลยเราดิโฟนจองไอ้ตายตาอยู่ฝงจองน
เนี่ยว่าบ่มาแท้ออกมาติดแปะลงไม่เอาหม่าวทุ่ลิ่มแห่โหแล้วหม่าวทุ่ลิ่มแห่ตรุเล่แท้มาเมนูคู่กันโหตรุเล่มาด่าดิแหล่นี่โหแท้ๆแท้แท้พี่ดาเนี่ยเมนอะเราใส่พี่มาหาสิปูงาไปบ้านเนี่ยแท้กูเตรียมยาแห่ไอ้ตัวไอ้บ่นั้นเราเนี่ยมันน่ะมาไว้ไอ้ซ้องแย่ๆมาบ่เนาะซ้องงาเปล่าเราเปลี่ยนเส้นมาไอ้ตัวเปลี่ยนเส้นมาบ่เนี่ยแล้วตัวเล่สิมาไอ้หลองนี่ไอ้สิมาจ้ะรอไอ้เราจะแค่ได้เนี่ยม
ตัวนี้เราเนี่ยดูงานนี่ขอพี่ก็ดูว่าดิคันนี้จะคันนั้นมาช่วงนั้นจะโน้ตสู้ยินดีเลยไอ้เนี้ยมาเว้ยดูว่าไอ้เราเนี่ยปงท่าเนี่ยเราเนี่ยจะโน้ตสีเราหมดเนี่ยดีไฟนี่เอาลองคลิปนี่เอาลองดีลองพวกมีเห็นแบบพวกมันเนี่ยดูมีตัวแต่ไม่ได้ตัวแต่มันให้เราชิมแบบวันนี้ดูมีเดียวเราปฏิบัติแบบดูว่าเราแบบมาถ่ายเราพวกก็พอถ่ายได้ตู้ด้วยดีสีไปเยอะเท่ไหร่ปฏิบัติสีท่าเลยดูดีโต้สีไปเลยพี่หมอจะรู้มาดูดีโต้ย
ော်ထိုင်းနဲ့လည်းအဲ့လိုအလောင်းတွေကြံခဲ့သလိုကြံတဲ့လူတွေလည်းကြံပါသေးတယ်အဲ့ဖွားကြီးတွေခလေးတွေကြံသေးတယ်အဲ့ချိန်မှာကျွန်တော်တို့အလောင်းခန့်ဆိုဒီမျိုးသမီးတွေကိုအပြင်ထုတ်ဒီအလောင်းတွေကိုပေါ့နော်အပြင်ထုတ်ဆိုကြောင့်ထုတ်ခိုင်းပါတယ်ထုတ်ပါတယ်ကျွန်တော်တို့အမှ wifi ထုတ်ကြတယ်အော်ကျွန်တော်အဲ့နေရာမြောက်ခွန်တစ်ခုကြံပါသေးတယ်ဗျာအဲ့နေရာမြောက်ခွန်ကျွန်တော်တို့ဒီလာရောဗျာလာတော့ကျွန်တော်မရိယာလာတော့ကျွန်တော်လေခွန်နေလမ်းနဲ့ကျွန်တော်လာကြတာပထမကျပါနောက်နေ့ကျတော့လမ်းဆွဲပြီးအဲ့လမ်းကျွန်တော်မလာဘူးမလာဘဲနဲ့ကျွန်တော်ဒီအဲ့ဒီထိုးနေကြရွာတွေကလေခွန်ဖြတ်တော့ထိုးနေကြရွာဟုတ်ကောရွာတိုင်းရှိရှိတယ်ကျွန်တော်ရွာနာပဲကျွန်တော်လည်းမေ့နေပါတယ်အဲ့ဒီကကျွန်တော်လာတယ်လာပြီးတာနဲ့ပရိယောဤကိုမိချိုထားရှိပရိယောအကြီးပဲအဲ့ပရိယောဤကိုမိချိုထားအဲ့ပရိယောနဲ့ဝင်ပြီးလိုက်ကြည့်ကြတယ်အဲ့ဒီပရိယောကနောက်မှာကျွန်တော်တို့ဒီဒွန်းကြနေတဲ့တဲကုတ်အိမ်လေးရှိတယ်အဲ့ဒီမှာကျွန်တော်ကဘာလို့တွေ့ရလဲဆိုတော့အရက်ကူးတဲ့ဒုံကြီးကဖိုးကြီးတယောက်ကျွန်တော်တွေ့တယ်တွေ့ရသေးတယ်စစ်သားမျိုးတော့ကြော်လန်နဲ့ဖတ်အိဇာလေးကိုဝင်ပုန်းနေပါတယ်ဝင်ပုန်းလဲပုန်းအိဇာလေးကဖိုးကြီးကိုဆွဲပြီးတော့ခေါ်လာပါတယ်အဲ့ဒီခေါ်လာတာကတော့ကျွန်တော်ဒီပါတက်ကြက်နဲ့ဆံညံထုံးသူဆွဲခေါ်လာတယ်ဒုံကြီးဖိုးကြီးလာပါးလိုက်နိုင်ရိုက်ရောအမေနှစ်မိုက်တုံးတက်ဆဲဆိုတော့ဖိုးကြီးထိုးကြည့်ပြီးတော့သူဆွဲခေါ်လာတယ်အမှန်အဲ့လူကိုခေါ်သွားပြီးတော့လေခွင်း၄-၆ဝင်ကြော်လဲကြော်အဲ့ဒီမှာစကားတွေကလည်းကျွန်တော်တို့ဟွာလို့ရှိတယ်သူစကားတွေကောင်းတယ်ကျွန်တော်တို့ခချောင်းတော့ပေါင်းတော့ရှိပါတယ်အဲ့ကြားရောခေါ်ပြီးတော့အဲ့ဖိုးယူလက်ထင်ကိုတည်ပြီးတော့အဲ့ဒါလဲဆိုတော့နော်နော်မဲပြသက်ခဲ့တာဖြစ်နေထင်ကိုပြသက်ခဲ့တဲ့ဖိုးယူပြသက်ပြီးတော့အဲ့ဖိုးယူကိုပြသက်ပြီးတာနဲ့အဲ့ခြေခွင်းကစင်းကုန်မှာပဲဘေးစကားတော်တဲ့ကိုပြစ်ချခဲ့တယ်ပြစ်ချခဲ့ရင်ကျွန်တော်ဆက်ပြီးသွားတယ်သွားပြီးတာနဲ့အဲ့မနေ့ကကျွန်တော်တို့ဖုန်ရီအောင်ရောက်တယ်မနေ့ပြစ်ခဲ့တဲ့လူ၅ယောက်ကိုပြသက်ခဲ့တဲ့ရောကျွန်တော်ရောက်ပြီရောက်ပြီဆိုတော့အဲ့ရောက်တယ်ရောက်တဲ့ခါကျတော့ကျွန်တော်အဲ့မှာအဲ့လူတွေကိုကဲမင်းတို့အဲ့ဒါတွေထုံးရိုက်ပေါ်ဆိုတော့ရိုက်တယ်သူတို့လက်ထဲပါသူတို့ကတည်းကချီးတယ်လှန်လေးဓာတ်တွေသွားယူတယ်လေနဲ့တင်းဆင်းလို့အဲကောင်းတဲ့ဟာလေးပေါ့တို့လည်းတော့ထဲ့တယ်ကျွန်တော်တို့လည်းမနဲ့ရိုက်တယ်ရရရိုက်ပြန်တယ်တို့ချက်ချင်းတကားဆုံးကရိုက်ခိုင်းတယ်တကားဆုံးကတင်ခိုင်းတယ်တင်ဖို့ပြီးတယ်ပြန်ပြီးတော့လှမ်းပြီးတော့အဲဒီကောင်လှမ်းဖို့ပြီးတယ်ဟုတ်ပြီလို့တရားဝါပြီးရပြီအဲဆိုရင်တော့ဒီလောင်းတွေကိုမင်းတို့ကောင်တွေတခါညှုတ်ခလိုက်တော့ဒီလောင်းတွေကိုအောင်းပြီးဟုတ်ပြီညှုတ်မယ်ဆိုတော့တရားဝါကျွန်တော်တို့မှမသေးသေးဘူးကျွန်တော်တို့ဒီ35 5နှစ်လောက်ရှိတဲ့ဝင်းကြီးရဲ့ဘက်ကိုမှန်တယ်သူကမသေးသေးပါဘူးလားသူကစေးနဲ့စေးကူထားရတဲ့သူ့တော့သိနေတာတော့